အားလုံးပဲမင်္ဂလာပါ Wine Family Marina မှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ရှင်းပြပေးမယ့်အကြောင်းအရာကတော့အပိုင်းနှစ်ပေါ့နော်အပိုင်းနှစ်ကကျွန်တော်ဒီ passive plan ပေါ့နော် passive plan ဆွဲတဲ့အပိုင်းနှစ်ကိုကျွန်တော်ရှင်းပြပေးပါမယ်အပိုင်းတစ်တုံးကတော့ကျွန်တော်တို့ဒီ attack ကရလာတဲ့ waypoint တွေဒီ COG တွေကျွန်တော်တို့ SOG တွေနော် distance to waypoint distance to goal တွေကိုကျွန်တော်တို့ထည့်ရိုက်ထည့်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ ETA တွက်မယ်ပေါ့နော် ETA တွက်လာမယ်အဲပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအထဲမှာကျွန်တော်တို့ထည့်ရမှာပေါ့နော်ကျွန်တော်တို့ဒီ attack ပုံမှာဆွဲလာတဲ့ကျွန်တော်တို့ရဲ့ waypoint တွေနောက်က speed တွေနောက်ကကိုက run line ဆို run line ပေါ့ GC ဆို GC ပေါ့နော် lap lap ဆိုတော့ကျွန်တော်တို့ရဲ့ဒီအဲကျွန်တော် COG ပါပဲနော်အဲ course overground ပါပဲနော် MRC ရဲ့ဒီ lap တွေနောက်တစ်ခုကcross track distance ကိုဆွဲတဲ့လမ်းကြောင်းတစ်လျှောက်ပေါ့နော်ကိုကဘယ်လောက်အကျယ်ယူနေတာလဲကျွန်တော်တို့ဒီ coastal navigable water ဆိုရင်မီတာ300ပေါ့ဒါတော့ဒီမှာတစ်စင်းနဲ့တစ်စင်းတူမှာမဟုတ်ပေါ့နော် channel တစ်ခုနဲ့တစ်ခုလည်းတူမှာမဟုတ်ဘူးတချို့တွေကြာလို့ရှိရင်ကျွန်တော်ကစိတ်ကန်းကျတဲ့စိတ်ကန်းအဲမှာဆိုရင်တော့ကျွန်တော်တို့က cross track distance 500မီတာလဲထားနိုင်တယ်ကျင်းလာဆိုရင်200မီတာလဲထားနိုင်တာပေါ့ဒါကျွန်တော်ရဲ့ကိုရဲ့ summit ချက်ပေါ်မှာပဲမူတည်ပါတယ်နောက်တစ်ခုကဒီ contract distance ဆိုတာကကျွန်တော် overseas မှာတော့ကျွန်တော်မီတာ900ပေါ့နော်မီတာ900အတွင်းကိုတို့လည်းတွားလို့ရရပေါ့နော်မီတာ900ကျော်အောင်နဲ့ setting ထည့်ထားရဲ့ attack ကအလန်းလာရပေါ့နော်ပြီးတော့ဒီ park one မှာကျွန်တော်ရှင်းပြပေးထားပါရနော် ETA ကိုကျွန်တော် manual တွေ့ရပါပဲပြီးရင် distance to waypoint distance to goal ဒီရလာတဲ့ကျွန်တော်တို့ရဲ့ဒီ information လေးတွေကိုကျွန်တော်တို့ဘယ်ထဲမှာထည့်ရမလဲဆိုရင်ကျွန်တော်တို့ရဲ့ဒီ passive plan ထဲမှာကျွန်တော်တို့ waypoint တွေကျွန်တော် copy paste နဲ့ကျွန်တော်တို့ထည့်လိုက်ခြင်းဖြစ်ပါတယ်ဒါကိုကျွန်တော် park 1ထဲမှာကျွန်တော်ရှင်းပြပေးထားပါတယ်ကျွန်တော်ဆက်ပြီးတော့မသွားတော့ပါဘူးเนาะအခုကျွန်တော် park 2ကိုဆက်ပြီးတော့သွားပါမယ် park 2မှာကျတော့ကျွန်တော်တို့ဒီ passive plan correction passive plan correction မှာဆိုလို့ရှင်လည်းပဲကျွန်တော်တို့ဒီမှာ waypoint ပေါ့เนาะဒီ waypoint တွေကိုလည်းပဲကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီ exe ထဲမှာဆွဲထားတဲ့ဒီအတိတ်ကရလာတဲ့ဒီ waypoint ဝင်ပဲကျွန်တော် copy paste ပေါ့နော် copy paste အနေနဲ့ပဲကျွန်တော်တို့ဒီမှာ waypoint ကြီးကျွန်တော်တို့ယူလိုက်ပါမယ်ပြီးပြီဆိုလို့ရှိရင် waypoint ယူမယ်เนาะနောက်တစ်ခုကပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဗားတယ်ဆိုရင်ကျွန်တော်တို့ဒီဘက်မှာပေါ့နော်ဒီဘက်မှာ shallow control safety control safety deck deep water 11 meter 30 meter ကိုကျွန်တော်ဘယ်လိုယူရတယ်ဆိုရင်ကျွန်တော်ကတော့ဒီကျွန်တော်တို့ရဲ့ဒီ software ထဲမှာတခါရဲ့ပါလာခဲ့ပြီးသားပေါ့နော်ပါလာခဲ့ပြီးသားကိုကျွန်တော်ဘယ်လိုလဲဆိုရင်အဲ waypoint alert setting waypoint alert setting မှာဆိုရင်သူကကျွန်တော်တို့ရဲ့ debug drug maximum drug ပေါ့နော် maximum drug လေးကိုရိုက်လိုက်ပြီးဆိုတာနဲ့သူကသူက automatically သူတွက်ပေးထားရယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လည်းသူကအဲ maximum speed က20 knot ပေါ့နော် maximum speed က20 knot 20 knot ဆိုလို့ရှိရင်သူက 1.1 drug အဲ maximum speed က20 knot 1.1.22 မြောက်တယ်ပြီးပြီဆိုလို့ရှင် setting value ကျွန်တော်တို့ကို value ဘယ်လောက်ထားရမလဲဆိုရင်သူက setting မှာထားပါတဲ့နော်အဲ shallow control setting မှာထားပါတဲ့ safety control လည်း setting အဲ safety control က73အဲ safety deck က73နောက်က deep အဲ water deep control ပေါ့နော် deep control သူက14ဒါက maximum speed 20 knot တကယ်လို့ maximum speed 14 knot နဲ့တွားမယ်အဲ 9.3 drop နဲ့ဆိုရင်အဲကျွန်တော်တို့ရဲ့ဒီ shallow control 11နော် 71နောက်က safety control 73 74နောက်တစ်ခု maximum speed က20 knot နော် maximum speed က20 knot ဒီ maximum speed 20 knot ကိုသူကဒီအဲမတူပါဘူးနော်သူရဲ့ဒီ check alert setting ကတည်သားဆိုရှင်ကျွန်တော်တို့ဒီ maximum speed 20 knot 20 knot မှာဆိုရင်သူကဘာဟုတ်ဟိုဒီ squat တွေ UKC တွေနော် additional correction value တွေဒါတွေကကျွန်တော်တို့အဓိကဒီမိမိတင်မော်ရဲ့ drug ကိုရိုက်ထည့်လိုက်အောင်ပါမယ် drug ကိုရိုက်ထည့်ပြီးဆိုတော့ねသူက automatically သူတွက်ပေးထားရေပေါ့เนาะကျွန်တော်တို့ဒီရဲ့ဒီ setting value ကိုသူကထည့်ပေးมาပေါ့ဒီအောက်ဆုံးမှာဆိုလို့ရှင်လည်းပဲသူကကျွန်တော်တို့ရဲ့ maximum drug ကိုထည့်ပြီးလိုက်တာ ਨੇ ကျွန်တော်တို့ maximum drug ကိုထည့်ပြီးလိုက်တာ ਨੇ သူက setting က setting value ကဘယ်လောက်ဖြစ်လာလဲဆိုရင်အဲကျွန်တော်တို့ဒီ71เนาะ safety ရဲ့ shallow control က11နောက်က safety control လည်းတွဲနောက်က safety deck ကတွဲနောက်က debug control က14ပေါ့နော်သူစတဲ့ဖြစ်အားဖြင့်သူကကျွန်တော်တို့ကိုထည့်ပြီးမှာပေါ့နော်ဒီအောက်မှာဆိုလို့ရှိရင်လည်းသူကစာရေးတစ်ခုချင်းတူ
ီပြောပြပေးတာပါဘာလဲဆိုရင်အပေါ်ကဟာမှာဆိုရင်တဲ့သူက additional correction additional correction ဆိုတာဒီရဲ့အဲကျွန်တော်တို့ကဒီ capsule ပေါ့နော် capsule ဆိုတာကျွန်တော်တို့ဒီ check ပေါ့နော်အဒီ edit မှာပေါ့နော် app ရဲ့ဒီအဲ capsule error plot နောက်က patient rolling correction plot density correction plot တဲ့နော်နောက်က HOD ဆိုတာကျွန်တော်ဒီ hydro density ပေါ့နော်ကျွန်တော်တို့ရဲ့ဒီ water ရဲ့ density ပေါ့နော်အဲ့ဒါကိုသူကဒီသူ့ရဲ့ formula လေးကိုသူကထည့်ပြီးထားခြင်းဖြစ်ပါတယ်ဒီအောက်ထဲမှာဆိုရှင်တဲ့သူတရားရှင်းပြပေးထားပါတယ်နော်သူအဲ shallow control ကို 1.1 နဲ့1.12ပေါ့နော် 1.1 အမြောက်ထွက်နဲ့သူမြောက်ထားအဲဆိုရအကြောင်းပေါ့နော်နောက်က safety control ကိုတွက်တယ်ဆိုလို့ရှင်လည်းပဲ safety control ဘလို့ယူထားလဲဆိုရင်ကျွန်တော်ရဲ့ drag upon square upon UKC ပေါ့နော် UKC ဆိုတာ requirement of capsule allowing a plush patient or rolling correction plot density or correction plot capsule error minus hydro type ပေါ့နော်နောက်က safety test ဆိုလည်းပဲသူဘလို့တွက်ထားလဲနောက်က deep back water control ကျတော့သူကအဲ shallow control ကကျတော့ 1.1 နဲ့မြောက်တယ်တွက်နေ deep backwater control ကြတော့ကျွန်တော်ဆလိုချင်တာကျွန်တော်က deep water control ပါပဲเนาะ deep water control မှာကြတော့သူက 1.1 နဲ့သူကကျွန်တော် 1.5 ဖြစ်သွားတယ်เนาะ 1.5 နဲ့သူမြောက်ထားတယ်နောက်ကသူ UKC ကိုယူထားခြင်းနဲ့သူမတူ UKC ကိုကြတော့ open sea မှာဆိုရင်ကျွန်တော်တို့ A1 မှာပေါ်ဆိုလို့ရှိရင်ကျွန်တော်ဒါ A1 တို့ A2 တို့ B တို့ C တို့ D တို့ဆိုတာကျွန်တော်ပြကြရင်အဲကျွန်တော် edit မှာလည်းကျွန်တော်တစ်ချက်ပြောပြပေးပါမယ်เนาะအဲ A1 မှာဆိုရင် open sea မှာဆိုရင် 50% ပေါ့เนาะကျွန်တော်သူရဲ့တရားမှုကအဲနောက်တစ်ခါ A2 မှာဆို 20%အဲနောက်ကကျွန်တော်တို့ C နဲ့ D မှာဆိုရင် 25% ပေါ့နော် coastal water မှာဆိုရင် 10% 50% harbor coast harbor တို့နောက်က confine channel ဆိုတာကျွန်တော်ရဲ့ဒီ coastal navigable water ပဲเนาะအဲအဲမှာဆိုလို့ရှိရင်လည်းကျွန်တော် 5% တို့ 10% တို့ 50% တို့ဒါကသူရဲ့ဒီ company တစ်ခုနဲ့တစ်ခုဒီ SMS ပေါ်မှာမူတည်ပြီးတော့ဒီပြောင်းလဲသွားမှာပေါ့နော်ဒါအေးကိုသူကကျွန်တော်တို့ demo ရဲ့ဒီ maximum drag rate ကိုထည့်လိုက်ပြီးဆိုတာနဲ့သူရဲ့ setting value ကိုရမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ကထွေထူးအဲဘလောက်ကျွန်တော်တို့ရဲ့ဒီအတက်ကိုစက်တင်ဘလောက်ထည့်ရမလဲအတွက်ဘလောက်ထည့်ရမလဲအရင်ထွေထူးစဉ်းစားကြရအောင်မလို့ပါဘူးကျွန်တော်တို့ဒီ company ရဲ့ဒီ SGM2 ရဲ့ SML တိုင်းဆွဲထားတဲ့အထက်မှာကျွန်တော်ရဲ့ drop rate ကိုထည့်လိုက်ပြီးဆိုတာ ਨੇ ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ shallow control 11 meter ပေါ့နော် 11 meter ပြီးတော့ safety control 30 meter safety depth ကို30 meter သူထည့်ခိုင်းတဲ့အတိုင်းပဲပေါ့နော်သူက formula ထည့်ခိုင်းတဲ့ format ထည့်ခိုင်းတဲ့အတိုင်းပဲနောက်က deep water ကျတော့သူကဟောကျွန်တော် 4D ထည့်ကျွန်တော်ကတော့ 20 meter ပဲကျွန်တော် deep water ကိုထည့်ပေးထားပါတယ်နော်ဒါဆိုရှင်အဲ shallow control safety control safety depth deep water control ကိုကျွန်တော်ရပါတယ်နောက်တစ်ခုကကျွန်တော်ဒီမှာကျတော့ဘာဖြစ်ရောထပ်ပြီးရောထည့်ရမလဲဆိုရင်အဲ patient and rolling correction ကျွန်တော်တော့ patient rolling correction ကိုပေါ့နော်ကျွန်တော်တင်မော်ရဲ့ patient rolling correction ကိုကျွန်တော် 0.82 meter ပဲကျွန်တော်ထားပါတယ်အဲ density dot correction density correction တော့ကျွန်တော်တိတ်ပြီးတော့မထည့်ထားပါဘူးမထည့်ထားဆိုတာဒီ 1.025 ထဲမှာပဲကျွန်တော်တို့သွားနေတယ်ပေါ့နော် density ပြောင်းလဲသွားခြင်းမရှိဘူးအခုဒီမှာဆိုလို့ရှင်လည်းပဲကျွန်တော်ဒီ Papua New Guinea ရာလဲကျွန်တော်ကဒီ sea water salt water ပဲပေါ့နော်နောက်တစ်ခုက single malle salt water ပဲကျွန်တော်တို့ပြောင်းလဲသွားခြင်းမရှိဘူးပေါ့နော်ဥပမာကျွန်တော်တို့က salt water နဲ့ tor water ပြောင်းတာတို့နောက်က salt water နဲ့ fresh water ပြောင်းတာဆိုရင်ကျွန်တော် density of correction ထည့်ပြရမှာเนาะပုံမှန်အပြင်တော့ salt water ဆိုတော့ density of correction ကျွန်တော်ထည့်ပြီးမထားပါဘူးအဒီ cup salt မှာကြာတော့ကျွန်တော် b တို့ c တို့ d တို့ဘယ်ရလဲဆိုတော့ကြာတော့ကျွန်တော်ဒါကတော့ attic ကနေရခြင်းဖြစ်ပါတယ်เนาะ attic ကနေဘလိုမျိုးကျွန်တော်ရိုက်ထည့်ရမလဲဆိုရင်ကျွန်တော်ရဲ့ attic ကိုတစ်ချက်တွားလိုက်ကြအောင်เนาะအတိမှာကြတော့ကျွန်တော်တို့ရဲ့ဒီ display mode ပေါ့နော် display mode ရဲ့ setting setting နဲ့ရဲ့ကျွန်တော်က chart display ပေါ့အဲ့ဒီကကျွန်တော်တို့ chart display ရဲ့မှာကျွန်တော်တို့ဘာတွေ့ရမလဲဆိုရင် accuracy ပေါ့နော်တိကျမှုကိုကျွန်တော်တို့ထည့်လိုက်ပြီးပြီဆိုရင် accuracy ကိုကျွန်တော်အမှန်ချစ်ပေးပြီးရင်ကျွန်တော် save နှိပ်ပြလိုက်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့မြင်ရမှာဖြစ်ပါတယ် B တို့ C တို့ D တို့ဆိုတာဘာပြောရလဲဆိုတာကိုမြင်ရမှာဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်က C ပေါ့เนาะဒါ yes ကျွန်တော် C တို့ B တို့အခုဒါကတော့အဲကျွန်တော်ဒီအခုဒီဟာမှာကြတော့
အခုကျွန်တော်လက်ရှိတင်မောကတော့ဒီအင်ဒိုနီးရှားပေါ့နော်အင်ဒိုနီးရှားနေပြီးတော့အိန္ဒိယကိုထွားနေတယ်အခုကျွန်တော်ရှင်းပြပြီးတဲ့ Pacific Plan ကကျွန်တော်ဖြီးခဲ့တဲ့ point ပေါ့နော်အခုဟာဒါ point 2207ဖြီးခဲ့တဲ့ point ရဲ့ကျွန်တော် 2206 ကိုကျွန်တော်ရှင်းပြပြခြင်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော် 2206 ထဲမှာ user chat တွေပါရှင်းပြပြတာဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးရော family ဖြစ်သွားအောင်လို့ပါနော်။ဒါကိုကျွန်တော်ပြောခြင်းဖြစ်ပါတယ်။ဒါကျွန်တော်ကအကီ3ပွင့်လို့ပေါ့နော်3ပွင့်လို့ကျွန်တော်က5ပွင့်လို့စတဲ့ပြင်အားဖြစ်ပေါ့နော်အဲဒါဆိုရင်ကျွန်တော် C ပေါ့နော် C ပေါ့အဲဒီမှာဆိုလို့ရှိရင် K 4ပွင့်လို့ B ပေါ့နော်ဟိုစတဲ့ပြင်အားဖြင့်ပေါ့နော်ဒါကိုကျွန်တော်ကဒီ edit ကနေကျွန်တော်တို့ရမှာဖြစ်ပါတယ်နော်0 0ကျွန်တော်ဒီကနေပြီးတော့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဟုတ်ပြီ K 3ပွင့်တို့ K 4ပွင့်တို့ဒီ0 0ကိုတဲ့ဘယ်လိုမျိုးကျွန်တော်တို့ကဒီဘယ်လိုမျိုးပေါ့เนาะကျွန်တော်တို့သိနိုင်လဲဆိုရင်ကျွန်တော်ကဒီ chat display chat info ရေးကနေပြီးတော့ကျွန်တော် check 1ပေါ့เนาะဒီ check 1မှာဆိုလို့ရှိရင်သူရဲ့ဒီဘယ်ထဲမှာတွားမလဲဆိုလို့ရှိရင်အဲကျွန်တော်တို့ဒီတက်ပေါ့နော်တက် M ကရမှာဆိုရင်သူကဒီမှာပြောထားပါတယ်နော်ဒီမှာဆိုရင်အဲခရီး3ပွင့်တို့နော်ခရီး2ပွင့်တို့စသဖြင့်အားဖြင့်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီအဲဒီတင်းမှာဆိုရင်မမြင်ရနေတယ်ဆိုနေဖြောက်လိုက်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒါ quality of data ပေါ့နော်သူရဲ့ quality ကဘယ်လိုလဲဆိုရင်အဲဆိုရင်ခရီး6ပွင့်ခရီး6ပွင့်ဆိုရင် A1 ပေါ့နော်အဲစတဲ့ပြင်အားဖြင့်အဲနောက်တစ်ခုကကျွန်တော်တို့ဒီမှာခရီး၄ပွင့်နော်နောက်တစ်ခုကဒီ quality of data zone u မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကသူက identify ပေါ့နော်သူကဆိုရင်တော့မတိကျအောင်ပေါ့နော် survey ပေါ့ survey လုပ်တဲ့နေရာဆိုရင်ဒါဆိုရင်ဒီပုံစံတိုင်းနဲ့သူကပြနိုင်မယ်ဆိုရင်ဒါဆိုရင် survey ဆိုရှင်ဘလို့ပြနိုင်မယ်နောက်က in competitive survey area နောက်ကကျွန်တော်တို့မပြည့်စုံနေရဲ့ survey area ပေါ့နော်နောက်က quality of data zone b တကယ်လို့ခေ၄ပွင့်နဲ့ပြမယ်ဆိုရင်တော့ကျွန်တော်က caps of b ပေါ့နော်အဲနောက်တစ်ခုကဒီခေ၆ပွင့်နဲ့ပြမယ်ဆိုလို့ရှင်တော့ကျွန်တော်တို့က a1 နော်အဲနောက်ကခေ၃ပွင့်ပေါ့နော်ခေ၃ပွင့်နဲ့ပြမယ်ဆိုရင်တော့ c ပေါ့နော်စသဖြင့်အားဖြင့်ဒါတွေကိုကျွန်တော်တို့ဒီ chat info ရဲ့ကျွန်တော် chat 1မှာလဲကျွန်တော်တို့ဒီတွေ့နိုင်မှာရယ်နော်ဒါဆိုရင်အခုဒါဆိုရင်ကျွန်တော်တို့ဒီဒါကြ C ပေါ့နော်ဒီ C တို့ B တို့ A1 တို့ပေါ့နော်စသဖြင့်အားဖြင့်ကျွန်တော်တို့ရဲ့ဒီ edit ကနေရမှာပေါ့နော်ဒီ edit ကနေပြီးတော့ကျွန်တော်တို့ဒီရလာတဲ့ဒီ information လေးတွေကိုကျွန်တော်တို့ရဲ့ဒီ passive plan ရဲ့ကျွန်တော် B တို့ C တို့ထဲကိုကျွန်တော်တို့ထည့်ပြင်းဖြစ်ပါတယ်နော်အခုကျွန်တော်ဒီမှာရှိရဲ့ capsule area လေးရေနော်เนี่ย quality of data လေးကိုကျွန်တော်တို့ဒီမှာထည့်ပြီးခြင်းဖြစ်ပါတယ်เนาะဒါဆိုရင် B တို့ C တို့ D တို့အဲနောက်တစ်ခုကျွန်တော်တတိပေးခြင်းတာကျွန်တော်ဒီမှာကြတော့ကျွန်တော် U တော့တော့မထင်နဲ့ဘာကြောင့်လဲဆိုတော့ U ထည့်လို့ရှင်ခံမျက်နေပြန်လာတယ်ဘယ်လိုပြန်လာတော့ကျွန်တော်တင်မောကြတော့လုံးဝ fully edit ဖြစ်သွား fully edit ဖြစ်တဲ့အတွက်ကြောင့်မလို့ paper check မတုံးတော့ paper check မတုံးတော့အမေက U area ကိုဖြတ်မလို့လား U area ဆိုအန်တိုင်ကျွန်တော်တို့ကဒီ survey area ပေါ့เนาะကျွန်တော်တို့ကမတိကျရဲ့ဒီ survey တော့ကောင်းမတိကျရဲ့အဲ့တော့အခါကျတော့ကျွန်တော်တို့က edit ကနေပြီးရယူပြနေရဆိုရင်တော့ပဲကျွန်တော်တို့က C လောက်ပဲတုံးပြီပေါ့เนาะကျွန်တော်တို့ယူဆိုလို့ရှိရင်အဲကျွန်တော်တို့ဒီ company ကနေပြီးတော့ဒီစာပြန်မေးပို့လာတယ်ပေါ့เนาะကျွန်တော်ဒီ departure report ဒီ passive plan ပို့တဲ့အခါမှာချက်ချင်းမဲ့သူဟာကျွန်တော်တကယ်လို့ capsule မှာယူပါပြတ်လိုက်ပြီဆိုရင်သူကမင်းအဲ့နေရာဖြတ်မလို့လားဘယ်နေရာလဲသူကတိချပြန်စစ်ပါပါညာဆိုပြီးကျွန်တော်တို့ရောက်လာရပါတော့တကယ်လို့ယူဖြစ်နေတော့မှပဲကိုကတိချကိုကိုစစ်ပြီးရောပဲယူမထဲပဲနဲ့ C လောက်ကလေးထည့်လိုက်ပါနော်ဒီ B တို့ C တို့ကိုကျွန်တော်ထည့်လိုက်မယ်ပြီးပြီဆိုရင်ကျွန်တော်က chapter အဲဒီ chapter deck ကလည်းကျွန်တော်စွမ်းနောက်အောင်ပါကျွန်တော်တို့ရဲ့ဒီ edit ကပဲရပါတယ်နော် chapter deck ကလည်းကျွန်တော်တို့ရဲ့ဒီ edit ပုံမှာပဲအဲကိုရဲ့ meter လေးကိုထည့်လိုက်အောင်ပါပဲအဲ့တော့ကျွန်တော်တို့ဒီမှာဘာထည့်ရမလဲဆိုတော့ဒီအဆင့်မှာဆိုရင် waypoint ထည့်မယ်နောက်တစ်ခုကကျွန်တော်တို့ရဲ့ဒီ
shallow condo ro safety condo ro safety tat တို့ ठी condo ကိုကျွန်တော်တို့ထည့်လိုက်မယ်အဲ့လိုမျိုးထည့်မယ်ပြီးရင် capsule လေးထည့်မယ်နောက်တစ်ခုကကျွန်တော်က chapter tab ထည့်မယ်အဲ chapter tab ထည့်နောက်တစ်ခုက high out tie high out tie ကတော့ကျွန်တော်တို့ကဘယ်ရရမလဲဆိုရင်ကျွန်တော်တို့ ATD ပေါ့နော် Emirates Total Type ပေါ့နော် ATD ကနေပြီးတော့ကျွန်တော်တို့ဒီကိုတွားမဲ့ Papua New Guinea ပေါ့နော် Papua New Guinea ဆိုရှင် Papua New Guinea ရဲ့ Total Type ဒါလည်း reference ပါပဲလုံးဝ definitely မလိုအပ်ပါဘူးနော်အဲ high out tie ကလေးရကိုယ်နမနီဝဲထည့်မယ်ဒါကိုထည့်လိုက်ပြီဆိုရင်သူက automatically သူဒီဘက်မှာရှိရဲ့ဒီ calculation တွေ require တွေနောက်တစ်ခုကကျွန်တော် squat တွေကိုသူက automatically တွက်ပေးခြင်းဖြစ်ပါတယ်ကျွန်တော်တို့တွေထွေထူးကြီးတိတ်ပြီးရောစဉ်းစားပြရမလို့အဲ့တော့ကျွန်တော်တို့ဒီအစ်မထည့်ပြရမှာ manually ထည့်ပြရမှာ view point ထည့်ပြမယ်နောက်တစ်ခုကအဲဘာထည့်ပြရမလဲဆိုရင်ကျွန်တော်က capsule ပေါ့နော် capsule ကျွန်တော်တို့ထည့်ပြမယ်နောက်တစ်ခုကအဲဒီ capsule air လည်းကျွန်တော် automatically တွက်တယ်ကျွန်တော်တွက်စရာမလိုနောက်တစ်ခုက chapter tag ထည့်ပြမယ်အဲနောက်တစ်ခု high out tag ထည့်ပြမယ်ဒါပဲအဲနောက်တစ်ခုကဘာလဲဆိုရင်ကျွန်တော် shallow control safety control တို့ safety jet တို့ဒါလေးကိုထည့်ပြရဆိုတော့ねကျန်တဲ့အားလုံးကိုတွန်းတူ automatically တွတ်ပေးခြင်းဖြစ်ပါတယ်ဒီဘက်မှာရှိတဲ့ဟာတော့ကျွန်တော်တို့ဒီ ETA ပေါ့နော် ETA ရလဲပဲကျွန်တော်တို့ဒီပထမဒီဘယ်ရရမလဲဆိုရင်ကျွန်တော်တို့ဒီကပေါ့နော်ဒီ ETA ကိုပဲကျွန်တော် copy paste နေလဲကျွန်တော်တို့ဒီဘက်ကိုထည့်ပေးခြင်းဖြစ်ပါတယ်ပြီးပြီဆိုရင်အပေါ်ဆုံးမှာဆိုရင်ကျွန်တော်တို့က shallow water ကျွန်တော်တို့ဒီမှာ setting ချထားတဲ့အတိုင်းပဲဒီကိုထည့်ပြလိုက်ပါပဲ maximum deepest static drop ကကျွန်တော် 9.3 meter ပေါ့နော်နောက်တစ်ခုက current water density လက်ရှိကကျွန်တော် 1.025 ကျွန်တော်က salt water ပေါ့နော် salt water density ထည့်ပြတာဒီမှာလက်တူကရေးပြထားပါတယ်နော်အာ capsule မှာဆိုရင်တူရဲ့ error တဲ့ A1 ဆိုတာ 0.5 meter plus 1% of drag 1% drag နော်နောက်တစ်ခုက A2 ဆိုတာ1 meter plus 2% drag စတဲ့ပြန်အားဖြင့်ပေါ့နော်တူဟာဒီ formula ကိုဒီဆွဲတဲ့ပုံကောင်နေပြီးတော့ကျွန်တော်တို့ထည့်ပြထားခြင်းဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီအဆင့်မှာတော့တိတ်ပြီးတော့ထွေထူးတိတ်မရှိပါဘူးနော်ဒါအဲတတိယမှာလည်းသူ capsule ကိုဘယ်လိုတွက်ထားတယ်ဆိုတာကိုသူကတော့ပြပေးထားပါတယ်နော်အဲ capsule မှာဆိုလို့ရှိရင်လည်းပဲတဲ့ကျွန်တော်တို့ capsule A1 မှာဆိုရင်တော့လည်း PNC ရှစ်အားရတဲ့ PNC ဒီ PNCC မှလွှဲပြီးကျွန်တော်တင်မောတွေကိုနော်ကျွန်တော်ဒီမော open path စီမှာဆိုလို့ရှိရင်တော့ dynamically shift static drag က 50% နော်အဲနောက်တစ်ခုက harbor တို့ shallow water တို့ coastal ဆိုလို့ရှိရင်ကျွန်တော်တို့ကဒီ 10% of 10% of shift drag เนาะနောက်တော့ hotel property to river to navigation မှာဆိုရင်တော့ 5% စသဖြင့်အဖြစ်ပေါ့နော်ဒီ capsule ကိုလည်းပဲသူဘယ်လိုတွက်ထားလဲ capsule ကိုဘယ်လိုယူရလဲပေါ့နော် requirement of EMC capsule allowance capsule allowance ကိုဘယ်လိုယူရလဲဆိုတော့သူကပြောပြပေးခြင်းဖြစ်ပါတယ်เนาะအဲဒီမှာဆိုလို့ရှိရင် capsule area A2B ဒါအပေါ်က A1 เนาะ A1 နောက်တော့ A2 နဲ့ B မှာဆိုလို့ရှိရင်လည်းပဲဒီ capsule area 20% of shift drag open passage မှာဆိုရင်နောက်က harbor တို့ shallow water မှာဆိုရင် 50% အခုတင် harbor တို့ river navigation မှာဆိုရင် 10% စသဖြင့်အားဖြင့်ပေါ့နော်နောက်တစ်ခုကကျွန်တော် capsule C နဲ့ D မှာဆိုလို့လည်းဒါ buoyancy CD ကိုမပြောဘူးเนาะ buoyancy CD ကကျွန်တော်ကလုံးဝဒီ drag vessel ကြီးเนาะအဲကောင်ကြီးကိုကျွန်တော်ကမပြောဘဲနဲ့အဲကျွန်တော်တို့ကျန်တဲ့သင်္ဘောတွေမှာဆိုရင်သူ့ရဲ့ capsule ကိုဒီအတိတ်ရဲ့ requirement capsule ကဘယ်လိုယူထားလဲဆိုတော့သူကပြောပြပြီးချင်းဖြစ်ပါတယ်။ဒါရဲကျွန်တော်တို့အသိုံဖက်ယုံမှာပဲဒီဘိုင်းမှာတော့တိတ်ပြီးရောဒီ passive plan နဲ့ပတ်သက်ပြီးရောတိတ်ပြီးရောပြင်ဆင်တဲ့အတိတ်မရှိပါဘူးเนาะ။အဲကျွန်တော်ပြောချင်တဲ့အတိတ်ပြကအဲဒီယူတော့ဘာလို့ဆိုရင်တော့သူကမထည့်နေပါဘူးเนาะ။ဘာကြောင့်လဲဆိုတော့သူကယူတော့မှသူကရေးထားတယ်။ပွဲတဲ့ chatting cassette asset ဘိုင်းတဲ့ EMC producer EMC producer နေပြီးရောတဲ့ကျွန်တော်အဲယူလို့ခေါ်တဲ့ဒီ asset ကိုထည့်မယ်ဆိုရင် reference should be made or the source of data accuracy so data diagram on တကယ်လို့မြန်မာတဲ့ကိုတွားမဲ့နေရာယူဖြစ်ခဲ့မယ်ဆိုရင်လေယူကဖြစ်နေမယ်ဆိုရင်လေ source of diagram or ကျွန်တော် raster check emirate raster check တော့လကောင် paper check တော့လကောင် string diagram ရှိတော့လကောင် vivo data mine data allowance ကျွန်တော်မသွားခင်မှာပဲကျွန်တော် paper check တော့ raster check တော့လည်းကျွန်တော်ကတော့ string diagram နဲ့ကျွန်တော်ကနိုင်ရှင်ကြည့်ပြီးတော့ကျွန်တော်အုံပြတင်ပါတယ်သူကပြောထားခြင်းဖြစ်ပါ one application capsule u capsule ကိုကျွန်တော်တုံးမယ်ဆိုရင်လေ shift echo sounder ကို share ပြီး switch onကျွန်တော် echo sounder ကိုတဲ့ capsule ကိုတင်မောက်ယူထဲကိုတွားမယ်ဆိုရင်လည်းကျွန်တော်တို့က echo sounder ကိုတဲ့ကျွန်တော် share နဲ့တောင်တူကတုံထားရယ်နော် share ကိုဖွင့်ကိုဖွင့်ရပါမယ်တဲ့အဲပြီးလို့ရှိရင် position fitting more frequently ကျွန်တော်က position ယူရခါမှာလည်းကျွန်တော် normally minute 60ယူမယ်ဆိုလို့ရှိရင် 60 minute တစ်ခါ position ယူမယ်ဆိုရင်လည်းအဲ့ယူကိုတွားတဲ့အခါမျိုးမှာဆိုရင်တော့ more frequently မကြာခဏကျွန်တော်ကအချိန်ရင်မြင်များယူပေးပါလို့သူကပြောခြင်းဖြစ်ပါတယ်နောက်တစ်ခုက reduction in UKC may be approved to full risk assessment and consulting with the company navigation and supervisor ကျွန်တော်ပြောခြင်းဖြစ်တာဒါကိုပြောခြင်းတာတကယ်လို့ညမှာကျွန်တော်အဲ့လိုမျိုးမတွားမှာဆိုရင်ကျွန်တော် approve ယူရပါမယ်တဲ့ဘာလို့လဲ company က navigation supervisor နဲ့ company navigation နဲ့ပတ်သက်တဲ့ company navigation supervisor နဲ့ကနေပြီးတော့ကျွန်တော်တူစီမှာရှိရဲ့ full ကျွန်တော်တို့ဒီ assessment ယူပေးရပါမယ်တဲ့เนาะ
Now, the you can see safety value should be applied to the calculate vessel to determine the safety control and safety that certain to be used for each leg of the point. I don't need a new drama solution. You know, row here, so now you know, safety condo, a shallow condo is 11 meter. No, now a safety depth to safety condo, you know, what 13 meter. Time a bomber after bomber navigation margin, don't be made. Look at the new shoe area, my solution on a waypoint to Kujini than the Kujini than which you know, yeah, the safety depth to shallow condo, safety condo, you know, a chain be a mafia barrier. The Gelumiama, not cool attack calculation, or should be confirmed the point plan, review and record the point plan, you know, at our level, you know, record you be down here. Tatamu, you know, Rua. ဒီပြောခြင်းဖြစ်တာဒီနေရာလေးမှာကျွန်တော်တို့ရဲ့ကပ်ဆော့အေရန်နေရာမှာတွားပြီးတော့ကျွန်တော်ကပ်ဆော့ရဲ့နေရာမှာကျွန်တော်တို့ယူအန်အဆက်ကျွန်တော်တို့ယူတွားပြီးတော့မထည့်လိုက်ပါနဲ့လို့သူကပြောခြင်းပြချင်တော့ယူတွားပြီးတော့ထည့်မယ်ဆိုလို့ရှင်အဲ့မှာရှုပ်တာပါလဲဆိုတော့ကျွန်တော်ရဲ့ အပိပါချက်ပို့လိုက်တော့ကျွန်တော်အပိပါချက်ကိုလည်းကျွန်တော်ဒီချပြန်ဆက်ပြီးရင်တခါစိတ်ကမ်းရောက်တဲ့ခါအဲစတူဝဲကိုပြန်ထည့်ပါကြောင့်လဲဆိုတော့ကျွန်တော်ဖူးလေးအပ်ဒိတ်ဖြစ်တဲ့အတွက်ကြောင့်မို့လို့ပိပါချက်ကြီးကကျွန်တော်တို့ဒီဘက်မှာတကယ်လို့ ကပ်ဆော့နဲ့ပတ်သက်ပြီးတော့ထွေထူးမရှိတော့ပါဘူးเนาะသူရဲ့ဒီနုတ်လေးပဲရှိပါတယ်နောက်တစ်ခုကပက်စစ်ပလန်အစကွက်ပက်စစ်ပလန်အစကွက်ဒီမှာကြတော့ကျွန်တော်ရှင်းစရာကြီးအများကြီးဖြစ်လိုက်ပါเนาะကျွန်တော်ရှင်းစရာကြီးအများကြီးတော့ဒီပက်စစ်ပလန်နေ့မှာကြတော့เนาะအဲဒီပက်စစ်ပလန်မှာဆိုလို့ရှင်တော့တမစာရှယ်ပရပယ်အန်ပလန်အန်တန်တဲ့ပွိုင်းပြဖို့စီလင်းကျွန်တော်ကပြဖို့စီလင်းမှာပေါ့เนาะပြ
second of the two private ကျွန်တော်တို့ဒီခဏเนาะကျွန်တော်ဒီမှာဟောင်းဝိုင်းစစ်သူခေါ်နေစတေရှင်ကလည်းဟောင်းဝိုင်းစစ်ရပိုင်းကိုကျေရစက်ပန်စတေရှင်ကောလင်ဟောင်းဟိုင်းစစ်ရပိုင်းကိုဟဲ့မော်နီဆာဒီဒီမော်နီတေပန်ကမ်ဘယ်လာယက်မော်နီဆာကိုဟဲ့ဆာဆာကီယူပလီးစ်အက်နောလေ့ဂျ်မိုင်ဘီအက်ချ်အာဒီအက်စီအကောဘီပိုရှီယာဒီအက်စီအက်နောလေ့ဂျ်ယက်ဆာအိုင်ဝီလ်Okay, copy. I will acknowledge it. Okay, thank you. Okay, yo, channel D. Capsule net battery, yo, channel 22 machine, no, channel D passive plan, no. Passive plan ni ma ro tu ga passive plan ha de master share private plan de internet point vivo ceiling chuno ga ceiling network kin ma chuno ga master share private pyin sin ya ma mai hemi delegate delegate chuno twe pi yo chuno ga second main ne tu de private plan plan ကိုကျွန်တော်တို့က delegate လုပ်ရပါမယ်တဲ့လုပ်နိုင်နေပေါ့နော်နောက်က notification officer နဲ့ share extended or under original plan as appropriate expiry destination chain ကျွန်တော်က expiry ကျွန်တော်တို့တကယ်လို့များမှာ destination ကချိန်သွားမယ်ဆိုလို့ရှိရင်ねကျွန်တော်ကဒီကျွန်တော် share extended or the unordered original plan သူ့ရဲ့ဒီ navigation officer အတယောက်အနေနဲ့ဟာကျွန်တော်တို့ကဒီပုံစံမချင်းခင်မှာပေါ့နော်ကျွန်တော်တို့ဒီmaster เนี่ยအတူတူကျွန်တော်ပြင်ဆင်ရမယ်တကယ်လို့များမှာကျွန်တော်တို့ destination ချိန်သွားခဲ့လို့ရှင်တော့ဒီ company ကနေပြီးတော့ကျွန်တော်တို့ company နဲ့ကျွန်တော်တို့ company ရဲ့ approve ပေါ့နော် approve ယူရတခါလေးကြားလို့ရှင်ကျွန်တော်ပြီးခဲ့တစ်ခေါက်တုန်းကဒီဂျပန်ဘက်ကနေပြီးတော့ဂျပန်ဘက်ကနေပြီးပါပူနီယိုကီနီဘက်ကိုဖြတ်ဆင်းတဲ့အခါမှာကျွန်တော်တို့လမ်းမှာnap area ပေါ့နော် nap area 1နဲ့တစ်ခုနဲ့တွေ့လို့မလို့ကျွန်တော်တို့ရဲ့တွေ့ရဲ့ဒီ destination ကနေပြီးတော့ destination တော့destination post တော့မချိန်ဘူးเนาะဒါပေမဲ့ course ကနေပြီးကျွန်တော်ကနည်းနည်းလမ်းကြောင်းတွေ့ပဲအတွားအမျိုးကြာလို့ရှိရင် company ရဲ့ကျွန်တော်တို့ company ကိုကျွန်တော်တို့ inform လုပ်ရပါเนาะစာရပြန်ပြီးအဲ့ဒီလိုမျိုးလေးတူပြောချင်းဖြစ်ပါတယ်နောက်တစ်ခါ duty of the officer on board ဒါကတော့ကျွန်တော်တို့ဒီအထက်မှာကျွန်တော်တချောင်းချင်းစီလိုက်ဖက်နေလို့ရှိရင်ကျွန်တော်အရင်ညတော့မှအရှိတောင်းမှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့
ကျွန်တော်မြန်ဆန်တဲ့ကျွန်တော်အသေးစိတ်မဖတ်ဘဲနဲ့မြန်ဆန်တဲ့ကျွန်တော်ဖတ်ပြပေးပါမယ်နောက်တစ်ခုကကျွန်တော်ဘာလဲ Judy the officer on what under no circumstances the officer on what lead the bridge would talk preventing proper rally ကျွန်တော်တို့ကပြောချင်တာကျွန်တော် Judy officer watch မရောက်မချင်းပေါ့နော်ကိုနဲ့ Judy မလည်းမချင်းကျွန်တော်က bridge ကိုကျွန်တော်ကထွက်ခွန်မတော်ပါနဲ့သူကပြောချင်းဖြစ်ပါတယ် Hotel Master are present the continuous the responsibility of the safety and navigation of the vessel and sustain ကျွန်တော်က master ဟာ present လက်ရှိရ continuity responsibility of the safety and navigation နဲ့ safety and navigation အတွက်သူက responsibility အပြည့်ရှိပါတယ် the master inform him specifically where assume the responsibility the officer onward share not handle over the watch it the prevent that relieving order officer is the capable of performing what and not under the influence of liquor or drug or overfeed ဒီပြောချင်တာကကျွန်တော်တို့ watch over တဲ့နဲ့တရားဟန်ဒူမှာလွှဲတဲ့အခါမှာကိုလာပြီးတော့ Judy လာလွှဲတဲ့လူကဖြားနာနေတော့တော့လကောင်းကျွန်တော်က influence order liquid ကျွန်တော်က influence တော့ဒီ liquid ပေါ့နော်အရက်ဒေတာတောက်စားထားမှတော့လကောင်းနောက်က drug and overfed တဲ့မူရင်းဆေးဝါးတုံးစားကျွန်တော်တုံးထားကျွန်တော်လကောင်းနောက်တော့ overfed တဲ့ fatty လို့ခေါ်တဲ့ပင်မနွမ်းနေတဲ့ပုံမယ်ဆိုလို့ရှိရင်လည်းကျွန်တော်ကဒီဟန်ဒူမှာလွှဲရမှာမဟုတ်ပါဘူးပေါ့နော်ဒီလိုမျိုးကျွန်တော်ဆို the officer on watch shifter and what the relieving the officer at the maneuver or action to avoid hazard is taking place and are set action complete the officer on watch share chat and combat the vessel threat the detail plan and necessary authorization of could avoid area that's where caught the distorted consequence ကျွန်တော်တို့ကဒီ code တွေတစ်ခုနဲ့တစ်ခုပြောင်းလဲပါစေကိုယ့်ရဲ့လမ်းကြောင်းမှာရှိမယ်နောက်တော့ကကြောင်းနေတဲ့ alteration တွေလုပ်တဲ့အခါမှာဆိုရင်လည်းကျွန်တော်တို့ကဒီကျူတင်ပြီးတော့ဒီဖြစ်လာနိုင်တဲ့အခြေအနေပေါ်ကျူတင်တုံးတက်ပြီးတော့ကျွန်တော်တို့လူဝတ်ထားယူကျွန်တော်ပြင်ဆင်ထားရမယ်လို့သူကပြောချင်းပြတယ် officer on what share refer to the master print standing order and night order ပေါ့ကျွန်တော်တို့က officer ကြီးကကျွန်တော် master ရဲ့ standing order နဲ့ကျွန်တော်က night order တွေကို night order ကိုကျွန်တော်ကနေတိုင်းရှိမှာပေါ့နော်နေတိုင်းရဲ့သူက night order ပုံရှိမယ်ကျွန်တော်ရဲ့ဒီ standing order ပေါ့နော်အဲ company standing order မှာဆိုရင်ဘာရှိမလဲဆိုရင်ကျွန်တော်ကဒီ open sea မှာဆိုရင်ကျွန်တော်အဲဘလို့ကျွန်တော် duty officer ကဘလို့ပြင်ဆင်ထားရမလဲနောက်တစ်ခုကကျွန်တော် academy မှာဆိုဘလို့ပြင်ဆင်ထားရမလဲ UKC ကိုဒီ company မှာဘလို့တွတ်ထားလဲ squad ကိုဘလို့ယူရမလဲဆိုတာဆက်လက်ပြန်အပြင်ပါနော် company standing order မှာအားလုံးပါပါတယ်နောက်က night order တော့ master ရဲ့ night order board ပေါ့နော်အဲအဲ့ကဟာတွေကတဲ့ကျွန်တော် duty officer on watch ထဲမှာကျွန်တော်တို့ဒီနားလည်ရမှာပေါ့နော်နောက်က pilot station to pilot center officer on duty pilot arrival both president the pilot cut and pilot familiarization on vessel particular ဆက်လက်ပြဖြစ်ပေါ့နော် pilot cut to family ကျွန်တော်က vessel particular မှာရှိတဲ့ဟာတွေကိုကျွန်တော်ကကျူတီပြင်ဆင်ထားရမယ်တဲ့ in addition to the master ရှေ့ apply တဲ့ကျွန်တော်က master ဟို addition နေနဲ့ကျွန်တော်က pilot ကိုအကြံဉာဏ်ပေးရမယ်တဲ့ vessel maneuvering characteristic basic ကျွန်တော်ကဒီတင်မောရဲ့ maneuvering characteristic တွေကိုကျွန်တော်က pilot ကို master တယောက်နေနဲ့ဟာ additional apply ယူပေးရမှာမယ်တဲ့နောက်တစ်ခုက terror responsibility for navigation is not handled by the pilot the master and the watch officer retain on their duty obligation ကျွန်တော်က responsibility of navigation က not handled by the pilot master and the watch officer ကျွန်တော်က retain on their duty and obligation သူတို့ရအတူတူကတာဝန်ထမ်းဆောင်ယူရမှာပေါ့နော်အတူအရင်အပြစ်ဝါကြီးရောမလွှဲရဘူးသူကပြောခြင်းပဲတဲ့ officer on duty shot cooperate ကျွန်တော်အတူတူဖူးကောင်းပါဝင်ရပါမယ်တဲ့ close with the pilot and a sick hen ကျွန်တော်ကပိုင်တော့ဘူးကျွန်တော်တို့ဒီ short cooperate အတူတူဖူးကောင်းပါဝင်တက်ပါတယ်နောက်တစ်ခုက one possible and accurate check and ship position ကျွန်တော်ရဲ့ကျွန်တော်ရဲ့ demo ရဲ့ position လည်းပဲကျွန်တော်တို့တိတိကျကျအဲဒီ possible and ကျွန်တော်တို့ maintain ထားပြရမယ်လို့သူကပြောခြင်းဖြစ်ပါတယ် note 1 note 1မှာကျတော့ပါလဲဆိုတော့ review of the SPRC management manual and chapter 3 and chapter 32-5ဒါကကျွန်တော်က SPNC management manual ပေါ့နော် company ရဲ့ဒီ SPNC management manual ရဲ့ review ပေါ့နော်နောက်တစ်ခုက complete master and pilot checklist pilot book ကျွန်တော်တို့ master နဲ့အဲဒီ checklist pilot book ဒီအတိုင်းပဲကျွန်တော်အဲ့ဒီ note 1နဲ့နောက်တစ်ခုက order ရတဲ့ short fare in mind အမင်းနဲ့ကျွန်တော်ကထည့်ထားမှာ join pilot date တဲ့နောက်က shift thread short fee closing monitor at order ကျွန်တော်ကအချိန်ပြည့်ပေါ့နော်ဒီ shift thread ဒီကျွန်တော်တို့ရဲ့ဒီလမ်းကြောင်းအလျှောက်ပေါ့နော်ဟုတ်ကျွန်တော်တို့နောက်တစ်ခုက include deposition facing and particularly after east coast coast ပြောင်းတဲ့ခါတိုင်းပြောင်းတဲ့ခါတိုင်းမှာကျွန်တော်က nominal data နဲ့ under key clear and under key UKC ကိုလည်းကျွန်တော်တို့ချက်ပြီးဖို့လိုရပါတယ်နောက်က vessel are not carry on not UMS ကျွန်တော်ဒီ demo ဟာတဲ့ not carry UMS ကိုအသုံးခြင်းမဖြစ်ဘူးတုံထားခြင်းမဟုတ်တဲ့အတွက်ကြောင့်မလို့တဲ့ growing through strategic channel and channel by master order เนาะကျွန်တော်တို့ဒီ master ရဲ့ဒီ straight တွေနောက်က channel တွေနောက်က master
အော်ဒါကြီးဒီဥစ္စာကိုကျွန်တော်တို့တွားခြင်းဖြစ်ပါကျွန်တော်တို့ဒီ demo ကကျွန်တော်ယူရမဲ့တုံထားတဲ့ demo မဟုတ်ပါဘူးတဲ့နောက်က use to or more efficient မှတ်တဲ့ကျွန်တော်တို့ GPS တစ်ခုရဲ့ position ကိုယူရမယ်ကျွန်တော်ကနှစ်ခုပေါ့နော် position နှစ်ခုပေါ့နော်အဲကျွန်တော်တို့ near coastal point တွားမယ်ဆိုလို့ရှင်တော့ကျွန်တော် GPS position အပြင်ကျွန်တော်လက်မှတ်ကနေပြီးတော့အလိုပြီးပေါ့နော် line of position တွေကျွန်တော်တို့ယူရမှာမျိုး bearing နဲ့ကျွန်တော်ကလမ်းထောက်ပြီးယူရမှာမျိုးပေါ့နော်စတဲ့ပြားပြင်ကျွန်တော်က2 or more မှတ်တဲ့ကိုအတုံးပါပါမယ်တဲ့နောက်က1 and every 32345 sailing in the coastal water or polluted area coastal water coast water or polluted area ကိုတွားမယ်ဆိုရင်လည်းကျွန်တော်တို့ရဲ့ဒီ position ကိုလည်း3မိနစ်ကနေ45မိနစ်အတွင်းယူရပါမယ်နဲ့အဲကျွန်တော်ပုံမှန်ယူနေကြ open sea မှာမိနစ်60တခါ position မယူပါနဲ့လို့သူကပြောခြင်းဖြစ်ပါနောက်က keep in mind အဲ keep in mind you are responsible for shit safety when ever the panel is about or not ကျွန်တော်ပိုင်းတော့တမောပုံမှန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကျွန်တော်က responsibility အပြည့်ယူရပါမယ်နောက်က duty officer ရဲ့ short study အဲ short study ကျွန်တော်ကလေ့လာတင်ပါရတဲ့ pay mode attention or navigational warning and side out ကျွန်တော်က navigational warning နေရဲ့ဒီလိုလည်းပဲကျွန်တော်တို့က short study and more attention ပို့ပြီးတော့ attention ယူပေးရမှာဖြစ်ပါလေတဲ့အဲ့ဒီတော့ကျွန်တော်ရဲ့ဒီ pack 2မှာတော့ကျွန်တော်ဘာရှင်းသွားလဲဆိုရင်ဒီ capsule နဲ့ပတ်သက်ပြီးတော့ passive plan correction နေ capsule တွေ passive plan ရဲ့ကျွန်တော်အပေါ်ပိုင်းတစ်ပိုင်းကျွန်တော်ရှင်းသွားခြင်းဖြစ်ပါတယ်เนาะကျွန်တော် part 3မှာကျွန်တော်ကျန်တဲ့အပိုင်းတွေဆက်ပြီးတော့ကျွန်တော်သွားပါမယ်အဲ့ဒီတော့ကျွန်တော် video လေးကိုဒီမှာပဲအဆုံးတက်ပြရသည် passive planအဲတစည်းနဲ့တစည်းတူမှာတော့မဟုတ်ပါဘူးကျွန်တော်တင်မောမှာတုံးတဲ့ passive plan ကိုကျွန်တော်ပြန်ပြီးတော့ sharing လုပ်ခြင်းပဲဖြစ်ပါတယ်ကျွန်တော် video လေးရယ်အားလုံးတော့ကြာနှစ်တက်မယ်လို့မျှော်လင့်ပါနဲ့ကျွန်တော် video ကိုဒီမှာပဲအဆုံးတက်ပြရသည် video လေးဆုံးတက်ခင်မှာကျွန်တော်ပြောနေကြစကားတိုင်းမှာပဲကျွန်တော်တို့မြန်မာနိုင်ငံမှာလက်ရှိကြုံတွေ့ခံစားနေရတဲ့ဒုက္ခခက်ခဲပေါင်းမှအများဆုံးကင်းဝေးကျော်လွှားနိုင်ပြီးကျွန်တော်လူချင်းတောင်းတနေတဲ့မြန်မာနိုင်ငံစီကိုအများဆုံးပြန်လည်ရောက်ရှိပါစေကျွန်တော်မြန်မာနိုင်ငံတင်မောနဲ့ယူကြောင်း locality တမကဖုံမျိုးတွေ့တတ်ပြီးနိုင်ငံတကာမှာထိုးပတ်ဝင်ရောက်အောင်မြင်နိုင်ပါစေအားလုံးကိုကျေးဇူးတင်ပါတယ်